ဟာလန်ကမန်စီးရဲ့ပထမဆုံးခြေစမ်းပွဲမှာပဲဂိုးတွေသွင်းလိုက်တယ်။ဂျယ်လီကလပ်ယိုကာမာမာရီနိုဆိုတာမန်စီးနဲ့စစ်တမ်းချင်းမတူညီပါဘူး။ဒါပေမဲ့မန်စီးကိုဂိုးတွေသွင်းပြီးတော့ဒုက္ခပေးနိုင်ခဲ့တယ်။မန်စီးရဲ့ခြေစမ်းပွဲဆိုမဲ့အတိတ်ပဲများစွာစိတ်ဝင်တဲ့ခြေစမ်းပွဲမျိုးဂန်ဝင်တွေနဲ့ဖလားသုံးလုံးအောင်ပွဲမြို့ကန်ပြိုင်ဘက်မန်ရွယ်ဂုံတိတ်ကမေးရိုးကိုဖျက်ရိုက်ပစ်လိုက်တဲ့ဖလားသုံးလုံးအောင်ပွဲလွန်ပထမဆုံးခြေစမ်းပွဲမဟုတ်လား။ဒီတော့ခြေစမ်းပွဲဆိုမဲ့တစုံတရာမှားယွင်းလို့မရဘူး။မန်စီးသင်းပြဂွာဒီယိုလာကသူတို့အသင်းအဖလားသုံးလုံးအောင်ပွဲရရှိခဲ့ရာပြီးခဲ့တဲ့ရာသီထက်တိုးတက်မှုများစွာရှိလာနိုင်ပြီးဒါစီမိုဟာလန်ကလည်းလာမယ့်ရာသီကြာရင်ပိုကောင်းလာမယ်လို့ကြွေးကြော်လိုက်ပါတယ်။မန်စီးသင်းကပြီးခဲ့တဲ့တနင်္ဂနွေနေ့မှာအခုနှစ်ရာသီအတွက်ပထမဆုံးရာသီရိုခြေစမ်းပွဲဖြစ်ဂျပန်ကလပ်ယိုကိုဟာမာမာရီနိုစ်အသင်းနဲ့ရှင်ပိုင်ကစားမှာ 5-3 နဲ့နိုင်ရခဲ့ပြီးအဲ့ဒီပွဲပြီးမှဂွာဒီယိုလာကအသင်းရဲ့အခြေအနေကိုသုံးသပ်ခဲ့တာပါပဲ။ဒါကောင်းမွန်တဲ့စမ်းသပ်မှုတစ်ခုပါ။ဘာကြောင့်လဲဆိုတော့ကျွန်တော်ပြင်ဆင်ချင်းလုံလုံလောက်မရခဲ့လို့ပါ။ယိုကိုဟာမာအသင်းတိုက်စစ်ခံစစ်ကူးပြောင်းလုပ်ပြီးတော့ကစားတာတကယ်ကောင်းပါလေ။အဲ့ဒါကျွန်တော်တို့လည်းကောင်းပါလေ။ကျွန်တော်တို့တိုးတက်မှုများစွာရှိလာနိုင်ပါလေဒီဘက်မှာတန်ရတဲ့သူတယောက်မှမရှိခဲ့တာလေအရေးကြီးဆုံးရပါကျွန်တော်ခုနားယူပြီးဘိုင်မင်းနစ်နဲ့ပွဲအတွက်ပြင်ဆင်သွားမှာပါလို့ဂွာဒီယိုလာကပြောခဲ့ပါလေမန်စီးသင်းကဒုတိယမြောက်ရာသီရိုခြေစမ်းပွဲဖြစ်ဘိုင်မင်းနစ်တဲ့နဲ့ဂျပန်နိုင်ငံမှာဆက်လက်ပြီးတော့ချင်းပြိုင်သွားမှာဖြစ်ပြီးအဲ့ဒီပွဲပြီးရင်ကိုရီးယားနိုင်ငံကိုထွက်ခွာပါလိမ့်မယ်ယိုကိုဟာမာနဲ့ပွဲမှာမန်စီးသင်းကဦးဆောင်ကိုနှစ်ဂိုးပေးခဲ့ပြီးတော့ပထမပိုင်းမှာတော့နှစ်ဂိုးစီသေးကြနေခဲ့ပါလေဒါစီမိုဟော်လန်ကဒုတိယပိုင်းမှာဝင်ရောက်ပြီးတော့ကစားခဲ့ပေမယ့်မန်စီးအတွက်တတိယမြောက်နဲ့ပစ်စမမြောက်ဂိုးများသွင်းပေးခဲ့တာပါဟာလန်ခြေစွမ်းနဲ့ပတ်သက်ပြီးတော့ဂွာဒီယိုလာကဒီကလာမှာပြီးခဲ့တဲ့ရာသီကနေနှားရှင်ရင်သူပို့ပြီးတော့အသင်းနဲ့အံဝင်ကြင်ကြဖြစ်လာပါလေပြီးခဲ့တဲ့ရာသီမှာသူ့ကိုဒီလိုပုံစံမျိုးဖြစ်စေခြင်းခဲ့တာပါသူ့ကိုပုံစံကောင်းတဲ့မြင်တွေ့ရပါလေဒါပေမဲ့သူကအကောင်းဆုံးနေထားရဲ့ဝေးမှာသာရှိနေသေးတာပါသူပါလီလုံးနိုင်လဲဆိုတော့ကျွန်တော်တေချာသိထားပါလေလာမယ့်သတင်းပတ်နိုင်ငံတွင်မှာသူပို့ကောင်းလာပါလိမ့်မယ်သူတို့ရဲ့ရေးပါသုံးကတော့ပထမဆုံးပွဲမှာနှစ်ဂိုးသွင်းနိုင်ခဲ့တာပါဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့နှစ်တုန်းကမသွင်းနိုင်ခဲ့လို့ပါလို့ပြောခဲ့ပါလေဟာလန်ပြီးခဲ့တဲ့နှစ်နွေရာသီမှာမန်စီးသင်းကိုပြောင်းရွှေ့လာခဲ့ပြီးဖြစ်ပြီးပထမဆုံးခြေစမ်းပွဲမှာတဂိုးသာသွင်းနိုင်ခဲ့ပါလေဒါပေမဲ့ဟာလန်ကရာသီသစ်အမှန်တကယ်စတင်ချိန်မှာပြိုင်ပွဲစုံ53ပွဲကစားပြီး52ဂိုးသွင်းပေးခဲ့တာပါ။ဒါပြင်ပရီးမီးယားလိနဲ့ချန်ပီယံလိပြိုင်ပွဲတို့မှာဂိုးသွင်းပြင်စုတွေကိုလည်းရခဲ့ပါလိမ့်။ပရီးမီးယားလိဂိုးသွင်းပြင်စုကိုသွင်းကုန်အများဆုံးပိုင်ဆိုင်ပြီးတော့ရခဲ့တာဖြစ်လို့စံချိန်သစ်ကိုလည်းတင်နိုင်ခဲ့ပါလိမ့်။ဒါကြောင့်လက်ရှိဘောလုံးလောက်ကကောင်းဆုံးတိုက်စစ်မှုတစ်ခုဖြစ်ချီးကျူးခံခဲ့ရပေမဲ့ဂွာဒီယိုလာကလာမယ့်ရာသီမှာပိုကောင်းလာလေအောင်ပဲလို့ညွှန်းဆိုခဲ့တာဖြစ်ပါလိမ့်။မန်စီးတီးဖလားသလုံးအောင်ပွဲရလိုက်လို့ဟာလန်ကိုဘာလွန်ဒေါ်ဆုရတဲ့နယ်ဆိုပြီးတော့သုံးသပ်တန်တွေထွက်လာလိမ့်။မန်စီးပရိသတ်များစုရဲ့နှုတ်ဖျားကနေထွက်လာတဲ့အတန်တွေဖြစ်ပေမဲ့ဂျာနီပရိသတ်တချို့ကလည်းဟာလန်ဘက်မှာရှိနေပါလိမ့်မယ်။ရော်နယ်ဒိုနဲ့မန်စီးကစ်ကုံသွားပြီးဟာလန်ကစ်ရောက်ပြီးလို့ဝိန်းရူနီကသုံးသပ်တယ်။တကယ်ပဲအဲ့စကားအမှန်တရားဖြစ်နေပါလိမ့်။ပရီးမီးယားလိဂ်ကတိတ်ပြီးတော့ကြမ်းတမ်းနေဆိုပြီးအမုန်းတင်ကြတယ်။ဟာလန်တို့ကပရီးမီးယားလိဂ်ကပန်းကင်းလိုက်မယ်။ပရီးမီးယားလိဂ်ကန်ဝင်နေနှစ်ကာလများစွာထူးဆစ်ခဲ့ရတဲ့သွင်းကုန်ဆန်းကျင်တွေကိုဟာလန်ကသူ့ရဲ့ပထမဆုံးပရီးမီးယားလိဂ်ရာသီမှာပဲသိမ်းပိုက်လိုက်တယ်။ဟာလန်ကြောင့်ပရီးမီးယားလိဂ်ကဖာမာလိဖြစ်လာတယ်။တကယ်ဆိုရင်ဟာလန်နဲ့သွင်းကုန်တွေကခွဲခြားမရနိုင်ဘူး။အဘဘီလိုကိုစားပြုတာနိုင်ငံကံမကောင်းလို့ခန္ဓာသုံးအောင်ပွဲတွေပိုင်ဆိုင်ခွင့်များသေးပေမဲ့ဟာလန်ကပရီးမီးယားလိမှာအကောင်းဆုံးဖြတ်သန်းနေပြီ။အမ်ဘာဘီရဲ့တတိရှိစွာမက်ဆီရိုနယ်ဒိုခေလွန်ဘောလုံးကပိုင်ဂုတ်အသစ်ဖြစ်ဖို့အားယူနေပါပြီ။ဟာလန်ကမက်ဆီလိုမျိုးပါမီရှင်ဟုတ်ချင်မှဟုတ်ပါလိမ့်မယ်။ဒါပေမဲ့မက်ဆီရဲ့ဂိုးတွေပိုသွင်းနိုင်မလားဆိုပြီးတော့စိတ်ကူးယဉ်ကွင်းရှိနေတယ်။ရိုနယ်ဒိုကသူ့ကိုယ်သူပြင်းပြင်းထန်ထန်မောင်းနေပြီးတော့ဆက်ရုပ်လူသားဘဝခံယူခဲ့တယ်။ဟာလန်ကရိုနယ်ဒိုလိုသဘောထားမျိုးရှိနေပြီးသူ့ရဲ့ပြင်ပလူနေမှုဘဝနဲ့စားသောက်မှုပုံစံကိုတိတ်ပြီးဂရုစိုက်တယ်။ဟာလန်ခန္ဓာကိုယ်ဖွဲ့သီးပုံကထဲဝါပါလိမ့်။ကာလီမာသူစီကနဲ့ခံမမရနိုင်တဲ့စွမ်းအင်တွေထွက်လာတာမြင်ရတယ်။ကစားပွဲတွေမှာဘောလုံးထိချက်နဲလို့ဟာလန်ဝေဖန်ခံရပေမဲ့လိုအပ်ချိန်မှာဟာလန်ရုံးကန်ပြတာတိတ်ပြီးတော့ကြောက်စရာကောင်းပါလေ။သွင်းကုန်နှံပြားသေးဟာလန်က hat-trick 18ချိန်သွင်းပြီးဇိုင်းစရာမှာဂျူးရဲ့လက်သုံးစကားခဏငှားပြီးတော့ဖျားရည်လို့ရေးရုံးမိပါလေ။ဒီပါမီချန်နယ်လေးကဘလောက်ဆက်လက်လင်းပါနိုင်အောင်လည်းမပြောတတ်ဘူး။ပရီးမီးယားလိဂ်တမိုင်းတစ်လျှောက်တရာသီတွင်းမှာပြိုင်ပွဲစုံဂိုးများဆုံးသွင်းထားတဲ့44ဂိုးဆန်းချိန်ကိုသူနောက်ရာသီမှာချိုးပြမလာကြည့်ရမယ်။အဂွေရိုရဲ့ပရီးမီးယားလိဂ်ဆန်းချိန်တွေ hat-trick ရေးရ12ချိန်ကလည်းသူကြော်ဖြတ်ဖို့ရမှာခက်တဲ့တားဆီးပဲလက်ရှိရာသီပရီးမီးယားလိဂ်မှာဟာလန်က hat-trick 4ချိန်သွင်းပြီးအလန်ရှိရာတရာသီတွင် hat-trick များဆုံး3ချိန်5ချိန်ကိုလိုက်မိဖို့တချိန်ပဲလိုခဲ့တယ်ချန်ပီယံလိဂ်မှာလည်းဟာလန်ရဲ့ hat-trick တွေမြင်နေရတယ်ဟာလန်ကကလပ်တင်းစားမဘွားမှာ hat-trick 16ချိန်နဲ့နော်ဝေးသင်းတို့ hat-trick 2ချိန်သွင်းထားပါတယ်ဟာလန်ရဲ့မန်စီးသင်းပေါ်ဒီဘရိုင်းနာကဟာလန်ကသွင်းကို600ကနေ800ကြားသွင်းလိမ့်မယ်လို့ဟော့ကင်းထုတ်ထားတယ်ဒါဆိုရင်ဟာလန်က hat-trick ဘယ်လောက်သွင်းနိုင်မလဲလက်ရှိနှုန်းထားတိုင်းဆိုရင်ဟာလန်ကတရာသီမှာ hat-trick 6ချိန်လောက်သွင်းနေလို့သူရဲ့လက်ကျန်ကစားမဘွားတက်တန်း10နှစ်ကျော်နဲ့အချိုးချကြည့်လိုက်မယ်ဆိုရင် hat-trick ချိန်80လောက်အနည်းဆုံးသွင်းနိုင်မယ်သဘောမျိုးဖြစ်နေပါလေဘလို့ပဲဖြစ်ဖြစ်ဂွာဒီယိုလာပြောသလိုပဲလာမယ့်ရာသီမှာဟာလန်ပိုကျန်းပါလိမ့်မယ်